cancer in Myanmar let's fight it together poema let me young cha de ngwe ri akon long ko le cancer foundation mya ko ai poema be lu ran twa ma phit par de da jao ku tu le ya de cha ma ri bu du da ri le ya me pyo sia kaung ne pwe yi ba bya phit kho ba de no 70 pi da mya meng la ba khamya di jibat do chan lo a ma yut ne pat tat pi do chan lo su ni de set pho khaung sin yue che tha ba de lu ri ha a ma yut so da te ya ba lo ကျွန်တော်ပြောကြတာပေါ့เนาะအမာရုတ်လူကခန္ဓာမှာတန်ရာတစ်ခုရရင်အမာရုတ်ကြီးထင်ကြံခဲ့တယ်။ဒါကြောင့်ကျွန်တော်မှတ်ပုံတင်နေပါလေလို့တဲ့ခါမှာပါမှာအမာရုတ်ရှိလို့ဝယ်လက်ဖြံအမာရုတ်ရှိလို့ဒီအမာရုတ်တွေကိုကျွန်တော်လူတစ်ယောက်ကအမှတ်သားအနေနဲ့သိရပါအမှတ်သားအနေနဲ့ကျွန်တော်သတ်မှတ်ထားတဲ့အတွက်ကြောင့်ဒါကိုကျွန်တော်တို့ကမှတ်ပုံတင်မှာတော့မှထည့်ပြီးတော့ကျွန်တော်တို့ဘယ်မှာဘယ
အဲ့ဒီနှလုံးနေနဲ့အကုန်လုံးတိဆောက်ထားတာပေါ့အဲ့အဲ့တနေ့ရမှာကျွန်တော်တို့ဒဏ်ရာရသွားပြီဆိုကြပါစို့အခုမှလက်ပါပဲဖြစ်ဖြစ်ဒါရှာသွားတယ်ဆိုကြပါစို့ဒါရှာသွားလို့ဒဏ်ရာရသွားတယ်တော့အနာပြန်ကြည့်ရမှာပေါ့ကိုခန္ဓာကတော့အမြဲတမ်းကျွန်တော်တို့ကဒီအနာကျက်တဲ့ကျွန်တော်တို့သူ့ရဲ့လုပ်ငန်းစဉ်ရှိတယ်အဲ့တော့ကျွန်တော်တို့ကဒါလေးပါပါလေးရှာယုံနဲ့ပြဲသွားတဲ့သူ့
ပစ္စည်းဆုံးရှုံးသွားရမယ်နောက်တစ်ခုကအရေးအပြားရဲ့အလွန်နှလွန်ရှိတာပေါ့အပေါ်ကဒါမစ်နဲ့ကျွန်တော်တို့အောက်ကအဘီဒါမစ်နဲ့အပေါ်ကအဘီဒါမစ်နဲ့အောက်ကဒါမစ်ဆိုတဲ့အလွန်နှလွန်ရှိနှလွန်စလုံးပြက်မှာကျွန်တော်အနေရထင်တာအဲကျွန်တော်ဝက်ချံမှာနှလွန်ဆုံးပြက်ဝက်ချံမှာရုပ်တွေထင်တတ်တယ်ကြောက်ပေါက်သွားတယ်မျက်နှာမှာကြောက်ပေါက်သွားတယ်ကြောက်ပေါက်မှာရုပ်တွေထင်တတ်တယ်ဘုံ
အမာရွတ်တွေထင်တယ်မိလောင်သွားလို့အမာရွတ်တွေထင်ကြံခဲ့တယ်အဲ့ထင်ကြံခဲ့တာကအနည်းဆုံးတော့အရေပြားနှစ်လွာစလုံးပျက်စီးသွားပြီအထဲမှာရှိတဲ့ tissue တွေအသားဆိုင်တွေပျက်စီးသွားပြီဆိုတဲ့အဓိပ္ပာယ်အဲ့အရေပြားပုံမှာပဲအမာရွတ်ရှိသလားဆိုတော့ကိုယ်တွင်းအင်္ဂါတွေမှာလည်းကျွန်တော်တို့အမာရွတ်တွေဖြစ်နိုင်တယ်နှလုံးကြွက်သားတွေထဲမှာရှိတဲ့သွေးကြောပိတ်ပြီးသွားပြီးတော့ရှိရသေးကိုဆက်မသွားတော့ဘူးရှိရကြွက်သားသေသွားပြီဆိုရင်မိုင်ယိုကာဒီယယ်အင်ဖာကတ်လို့ခေါ်တဲ့အဲ့သေသွားတာအမာရွတ်ထင်ကြံခဲ့တဲ့ကြွက်သားနှလုံးကြွက်သားမှာအဲ့အမာရွတ်ကခုနနှလုံးရဲ့လုပ်ငန်းဆောင်တာတွေကိုကျွန်တော်ပျက်စီးစေတော့မယ်ဒီအမာရွတ်ရှိနေတဲ့အတွက်ကြောင့်ကြွက်သားထဲမှာဒါနှလုံးအသေးမှာကျွန်တော်တို့အမာရွတ်ဖြစ်သွားတယ်ဆိုတာကအသေး6တာကိုပြောတာအသေးရောင်နေရောင်တာနေပေါ့အသေးကတဖြည်းဖြည်းနဲ့ကြီးလာလိုက်နောက်တော့ပြန်ကြုံသွားလိုက်ပြုတ်တွေထလာတာအဲအဲ့ဒီမှာအမာရွတ်ထင်ပြီးအသေးကတော့ပြန်ပြီးအမာရွတ်ထင်နေဆိုတာအသေး6ပြီလို့ကျွန်တော်တို့ဆိုလိုတယ်အသေးမှာအမာရွတ်ထင်တာအသေး6တာကြောက်ကက်ပလေထိုနီးလကောင်းပဲရောင်မယ်ပြီးတော့မှခါရကြုံပြီးတော့ပြန်သေးသွားတဲ့ပြုတ်တွေထလာတယ်ဆိုရင်ကြောက်ကက်မှာလည်းအမာရွတ်ထင်နိုင်တယ်ဒီလိုပဲကျွန်တော်တို့အစာအိမ်မှာလည်းအစာအိမ်အနာဖြစ်တယ်ဒီအနာရွတ်ပြန်ကျက်သွားပြီပြရှုဆုံးဆုံးမှုတွေရှိရဆိုတွန့်ပြီးတော့အဲ့နာတွေကကျင်းသွားတယ်เนาะအနာရွတ်တွေဥမာလည်းကျွန်တော်တို့အနာရွတ်တွေဖြစ်နိုင်တယ်ဒါမှမဟုတ်ဥမာတို့အစာအိမ်မှာတို့ဖြစ်ရင်ဥကျင်းသွားတတ်တယ်ဒီအနာရွတ်ကတားကျက်သွားတာဟုတ်တော့အနာရွတ်အမာရွတ်ပြောပဲစိုးဆိုပါတော့ကျွန်တော်တို့လေကောင်းလေကောင်းကိုခွဲစိတ်လိုက်တယ်ခွဲစိတ်တော့အနာပြန်ကျက်တယ်ကျုံသွားတယ်စိုးလေးကဖင်ကောင်းလေးကကျင်းသွားတယ်ဘာကြောင့်လဲဆိုရှင်ဒီအမာရွတ်ထင်ကြံခဲ့လို့အဲ့တော့ဒီအမာရွတ်ဘာကြောင့်ဖြစ်ပေါ်လာလဲဆိုရှင်ဒဏ်ရာတစ်ခုဖြစ်သွားပြီးရင်ကျက်ဖို့အတွက်ကျွန်တော်ကိုလာဂျင်ဖိုင်ဘာတွေပေါ့ဖိုင်ဘာဆိုတာအမြင်လေးတိဆောက်ပေးရတယ်အဲ့တော့ fibrous tissue ဆိုတာအမြင်ရှိရမှားလာတယ်ပြဒီညမှာကျွန်တော်တို့ပြန်ပြီးတော့အသားကျက်သွားပြီပြန်ပိတ်သွားပြီအဲအဲ့လိုဖြစ်ကြတယ်အဲ့တော့အမာရွတ်ပုံစံအမျိုးမျိုးဖြစ်နေတာပေါ့တချို့ကဂျိုင်းခွက်အမာရွတ်ခေါ်တယ်ပါးမှာဖြစ်တဲ့ကြောက်ပေါက်မှာဂျိုင်းခွက်ကလေးကြံခဲ့တယ် which channel ထုံးကြီးကောင်းမဲ့ဂျိုင်းခွက်ကလေးဂျိုင်းခွက်အမာရွတ်တချို့ကြတော့လဲဖောင်းကျတဲ့အမာရွတ်ခါတဲ့ hypertrophic scar လို့ခေါ်တာပေါ့အဲ့တော့ဆိုတာကတရားဖြစ်ရင်ဒီကကြွက်သားလိုပဲတီးပြီးတော့ခါရဲအသီးကြီးတွေထွက်လာဖောင်းနေတယ်ဒီလိုပဲပခုံးမှာဒဏ်ရာဖြစ်တယ်တီးကြောက်ထိုးလိုက်တယ်အဲ့နာအနာဖြစ်တယ်ခါရဲအသီးကြီးဖြစ်လာတော့ကြွက်သားသီးကြီးတီးတယ်ခေါ်တာဒါက hypertrophic scar လို့ခေါ်တဲ့ပုံမှန်မှန်ခုနကကျွန်တော်တို့ဒီအနာကျက်မှုပေါ့တာမန်အနာကျက်တာလေးကဂျိုင်းခွက်အနာလေးတွေဖြစ်နိုင်တယ်ဒါတကယ်ကြတော့အသီးပြီးတော့ခါရဲအယောင်ဖြစ်လာတယ်မီးလောင်တိုင်းရကြတော့ဒီမီးလောင်သွားတဲ့နေရာမှာအစ်နဲ့နီးတယ်ဆိုလို့ရှိရင်ဒီနေ့မှရှိတဲ့ကြွက်သားတချို့ကပါတော့ contractor scar လို့ခေါ်တယ်လက်ကိုဆွဲဆောင်လို့တော့မရတော့ဘူးကြွက်သားတွေကျုံသွားတာ
ဒီအနေရွတ်ကြောင်ကျသားတွေကျုံသွားတဲ့ခါကျတော့ပြန်ဆွဲဆန့်လို့တော့မရတော့ဘူးလက်ကြီးကောက်တယ်မိလောင်ထားတဲ့ဒူတွေမှာကွန်ထရက်ဂျက်စကားတွေရှိနိုင်တယ်အဲ့လိုပဲအဲဟွာလုံတဲ့လူတွေအရေးပြားဆွဲတင်လိုက်တဲ့ခါကျတော့အရစ်တွေအရစ်တွေပေါ်လာတာတချို့လက်မောင်းတွေမှာလည်းပေါ်တယ်ပေါင်းတွေမှာလည်းပေါ်တယ်ဗိုက်တွေမှာလည်းဗိုက်ကြီးတယ်ဗိုက်ကြီးကတော့ကျသားတွေကိုဆွဲတင်ပြလိုက်တော့ဆ
ပိုင်မှာလမောင်းနေမှာဝါရလူတွေမှာဖြစ်နေတာအကျော်ပြတ်အထားတွေလည်းအမာရွတ်ပဲအရေးပြားဆွဲဆန့်လိုက်လို့ဖြစ်တဲ့အမာရွတ်တွေတော့အရေးပြားပေါ်မှာဖြစ်တယ်လို့ခုနပြောလို့ပေါ့အတွင်းအင်အားတွေမှာလည်းအမာရွတ်တွေဖြစ်သွားရင်သူ့အနေထားအရစအိုးမှာဖြစ်တယ်ဒါရောစအိုးကောင်းကျင်းသွားမယ်အစာအိမ်ကျင်းသွားမယ်ဒီကြားထဲမှာဒီတချို့သောဘိုက်ခွဲထားတဲ့ဒဏ်ရာတွေဘိုက်ခွဲမှာအနာရွတ်ရှိလာတယ်အ
ယုတ်ရှိရဲ့နေရာမှာကျွန်တော်ကသွေးချောတွေမရှိတော့ဘူးအဲ့တော့ချိုးတွေကယောက်ျားတွေမှာအခုလိန်တန်ကိုကြီးတဲ့ဆေးတွေရှောက်ထိုးတာပေါ့ဟောက်မှာအမာယုတ်တွေထဲကိုထည့်ပေးလိုက်တာသွေးချောတွေမရှိတော့ဘူးအဲ့တော့ဖောင်းကာတင်းနေတယ်အထဲမှာအနာယုတ်ရေပြားအောက်မှာအမာယုတ်တွေရှိတော့တင်းပြီးတော့ဒီရဲ့သူတို့ရဲ့အင်္ဂါကြီးကကြီးရလို့တော့ထင်ရပေမဲ့အဲ့ဒီအမာယုတ်ကြောင့်သူ့မှာဒုက္ခတွေခံစားနေရတာနာတာကျင်တာရားတာတော့အနာယုတ်တစ်ခုမှာအမာယုတ်တစ်ခုမှာဘာတွေဖြစ်နိုင်လဲဆိုလို့ရှိရင်အမွေးမပေါက်ဘူးအမာယုတ်ရှိတဲ့နေရာမှာအမွေးမပေါက်ဘူးဘယ်နေရာပဲအမာယုတ်ဖြစ်သွားပြအမွေးမပေါက်နိုင်တော့ဘူးပြီးတော့သွေးကြောတွေမရှိတော့ဘူးအဲ့တော့ကျွန်တော်ရာနိုင်တယ်ရွာနိုင်တယ်ဦးနန္ဒရာပြောသလိုနာနိုင်တယ်နော်အဲ့တော့ကြာလာတဲ့ခါကျတော့ဒီအနာယုတ်ကနေပြီးတော့ကျွန်တော်ဒီဖောင်းကြွာလာတယ်လည်းဖြစ်လာနိုင်တယ်ခွဲစိတ်တာမျိုးဆိုရှင်ဥကျွန်လာမျိုးတွေဖြစ်လာနိုင်တယ်ပြီးတော့အနာယုတ်တွေကနေပြီးတော့ကျွန်တော်တို့ဒီတချို့ကမျက်နာလိုနေရာမျိုးမှာရုပ်ပိုင်းဆိုင်ရာအလှပအောင်ဖြစ်စည်းလာတာရှိတာအဲကြောင့်ကျွန်တော်တို့ကလေဘင်းအကျိတ်ကြီးလေဘင်းကြီးကိုခွဲမယ်ဆိုရင်ဒါမှဆီအောင်လေးကโอเคဆိုအရေပြားအကြောင်းလေးလိုက်ခွဲပလိုက်တာခွဲပလိုက်ပြီးတက်တဲ့ဆုံးအရေပြားကိုလမ်းပြီးတော့အထက်ကအလုံးကိုထုတ်ပလိုက်တယ်ဒီအကြောင်းလေးနဲ့ဆိုတော့သူ့မှာအမာရွတ်ရှိမှမသိတော့ဘူးအမာရွတ်တော့ရှိတဲ့အရာလေးပဲဖြစ်တယ်ပြီးမှဆွဲကြိုးလေးနဲ့အုပ်လိုက်မှမရတော့ဒီလိုပဲအမျိုးသမီးတွေဘိုက်ခွဲမယ်ခလေးမွေးမယ်ခလေးမွေးမယ်ဆိုအရင်တော့ကဒီလိုခွဲတာနေပြီးတော့မဟုတ်ဘဲနဲ့အောက်ခြေကနေစီးဆက်စီးဆက်နဲ့ရှိတဲ့ကျွန်တော်အရေပြားအစင်းကြောင်းလေးအတိုင်းခွဲပလိုက်တယ်အဲ့စင်းချောင်းရဲ့တော့အနာရွတ်မာရွတ်ဖြစ်တဲ့ခါစင်းချောင်းလေးတိုင်းပဲဖြစ်နေတဲ့ခါကျတော့သူကနောက်ဆုံးရေဘူးပေါင်းပြီးဝက်လဲဒါလေးကဖောင်းသွားလို့ရတာအပေါ်မှာဆိုမြင်နေရတာပေါ့တော့အဲ့လိုမျိုးလေးကြီးကျွန်တော်တို့ရေပြားကိုတက်တာလာအောင်အရေပြားလှအောင်အနာရွတ်လှအောင်ဆီအောင်လေးကခွဲပေးလာတဲ့နီးလန်းနေတုံးလာတာပေါ့အရင်ဟာနှစ်တယ်လေအရင်တော့ဗိုက်ခွဲရတယ်မတူတော့ပဲနဲ့အောက်ကနေဝိုက်ခွဲတာမျိုးတွေအဲ့နော်အမာရွတ်ကိုလှအောင်တော့မှကျွန်တော်တို့ပြင်ဆင်လာတာလေးရှိတယ်အဲ့ဒီကနေမှဒီအမာရွတ်မဖြစ်အောင်ဘလိုကာကွယ်မလဲဆိုတော့ဒဏ်ရာဖြစ်ရင်တော့အခုနပြောလို့ပေါ့တီရှူးနှစ်ခုတီရှူးတွေဆုံးရှုံးမယ်ဆိုရင်မို့အရေပြားနောက်လာဆုံးပါသွားရင်တော့အမာရွတ်ကဖြစ်မှာပဲတော့အမာရွတ်တွေကိုသူကလာပြီးဖျောက်ခိုင်းတာတွေရှိတတ်တယ်ဒီအမာရွတ်တွေကိုပြောင်းအောင်လုပ်ပြီးလုပ်မရဘူးလားဆိုတော့ခုနပြောလို့ပဲသေရပါလေသေရပါဆိုတော့အမာရွတ်ကသေးသွားအောင်တော့လုပ်လို့ရတာမျိုးတွေရှိတယ်အဲ့တော့အမာရွတ်အောက်မှာကျွန်တော်ဆေးထိုးတာပေါ့နော်ကိုလာဂျင်ဂျယ်တွေထိုးမယ်စတီရိုက်ဆေးတွေထိုးမယ်interferon ဆိုတဲ့ဆေးတွေတောင်ထိုးတာထိုးနေအမာရုတ်ကသေးရောနေသေးသွားနိုင်တာပေါ့အဲ့လိုမှမဟုတ်ဘဲနဲ့ဒီအမာရုတ်ကိုပဲကျွန်တော်တို့ကနောက်ပိုင်းစက်ကရိယာတွေနဲ့ကောဘတ်စားသလိုပေါ့ဒါမှဗရေးရှင်းလို့ခေါ်တာပေါ့ကောဘတ်စားလို့ဖြည်းဖြည်းသေးသွားအောင်ကျွန်တော်လုပ်ပြီးလို့ရတာနောက်ဆုံးအနေနဲ့တော့ခွဲစိတ်ဆရာအောင်တွေကဘယ်လောက်ထိလုပ်လဲဆိုအရေပြားအစားထိုးပြတာပေါ့အဲ့ဒီအမာရုတ်ကို white clean လိုက်ပြီးတော့ကောင်းတဲ့အရေပြားပြန်ပြီးစကုတ်ခန္ဓာပဲတနေရာနေယူပြီးတော့ပြန်အစားထိုးပြီးအရေပြားပြန်အောင်ပြန်လုပ်ပေးတာအဲ့လိုမျိုးတွေလည်းကျွန်တော်တို့ဖြစ်လာတာပေါ့နော်ဒါဒီကိုယ်နိုင်ငံမှာသိခင်မစားသေးမနဲ့ဒါရတော့နောက်ရောက်ဆောင်ဆုံးတော့ဗာဖြစ်လာလဲဆိုရင်ဒီမာရွတ်ကိုငိုနေရနဲ့ကျွန်တော်လွဲခွဲချလို့မရအောင်မိတ်ကပ်လိမ့်ပေးတာပေါ့ပါမှာပဲဖြစ်ဖြစ်ပဲမာဖြစ်မာရွတ်ကိုကျွန်တော်မိတ်ကပ်နဲ့ဖျောက်တာအယောင်လေးတူအောင်လုပ်ပလိုက်တယ်ဘေးနဲ့နော်အဲ့ဒါမူလေးနဲ့ကျွန်တော်မာရွတ်ကိုကျွန်တော်ဖျောက်တာရှိတယ်အဲ့တော့အများစုကတော့မိတ်ကပ်နဲ့ဖျောက်ကြတယ်ကော်ဘတ်စားတယ်ဒါမှ brushing ကဆက်နဲ့လုပ်ရတဲ့အတွက်ကြောင့်ငွေုံကြေးကြများမယ်သိတ်လဲအောင်မြင်နိုင်ဘူးအရေပြားအောက်ကိုအမာရွတ်အောက်ကိုဆေးထိုးတာတွေရှိတယ်เนาะအမျိုးမျိုးပေါ့ဆီအောင်တွေကတော့ခစ်မီတာနဲ့အမြအမာရွတ်ဖျောက်တဲ့နည်းကိုကျွန်တော်လုပ်လာကြတာဒါပေမဲ့မာရွတ်ဆိုတဲ့အဓိပ္ပာယ်ကဘာပဲပြောတဘာဝမကြတဲ့တဘာဝနည်းနဲ့ကျွန်တော်အနာကျက်လာတဲ့ခါကျတော့ကိုလာဂျင်ဖိုင်ဘာတွေလာလာအုံတဲ့အတွက်ကြောင့်ဒီဖော်မှာကျွန်တော်တို့တော့ထူလပြည့်ကြီးဖြစ်တာဂျိုင်းခွက်ဖြစ်တာတွေတော့ရှိနေမှာပဲအမာရွတ်ကြောင့်နောက်ဆက်တွဲမဖြစ်အောင်လာတော့ဆီအောင်တွေကတော့စောင့်ကြည့်ရတာပေါ့ခုနဗိုက်ခွဲပြီးတော့ဒီနေရာနေဦးပြန်ကြော်နာတွေဖြစ်တာမျိုးတွေအတွင်းအင်္ဂါမှာဖြစ်တဲ့အမာရွတ်တွေကြတော့
ตัวแม่เนี่ยจังเราเผาลงไม่ได้หรอกแต่ลงมาคุณน่ะมายอการีเอ็นฟักนะลงจะตาตีตัวลูกจังเกเรอมายุติหนองตู้นะลงจะส่งหมดด้วยลาลาผิดละเลยอะยังผิดผู้เราดาวเชิงมาดิอมายุสิตัวดีเนี่ยเนี่ยอาริกางๆมันลงไหนเนาะนะลงว่ากางๆมันอยู่ไหนเนาะคือจังนะลงว่าซ้อนอาริจะลาพี่ฮัตฟีลอะไรไปผิดละแต่นะอูมาผิดดาอูจีนโลทักคอยอะไรไม่ผิดอ่ะซาอีมาอูมาหน้าเป้าตัวลูกจังอายุผิดจังเกเรกูเปลี่ยนพี่ ไอ้เจนว่าอูเจนว่าดังตัวเองทับจังคอยอะคอยได้จังเราขาไปมาขาอนาจุดเดียวเปลี่ยนพี่แล้วอนาจุดเดียวเนี่ยเอาน้องไปมาเล่าที่พี่ลาเลยสุดหรอจังเราไปที่อยู่มาพ่อเนาะเอาเปาลี่ดิพ่อเปาลี่ดิพ่อเอาไปจังเราเทมาคุ้ยสิ่งเดียวฮะพี่สิทธิ์คุ้งลงทุกเดียวฮะเนาะกูน่ารู้ว่าเตจีจิตคุ้งลงเอาเปาลี่ดิพ่อเนี่ยพ่อไปเยอะสวยทุกดาแต่เอี้ยจิตคุ้งลงเอาเปาลี่พ่อไปเยอะจังเราสวยทุกดามีอะไรคุ้ยสิ่งเดียวนี่อะไรไม่
ော့ဘလူးပဲဖြစ်ဖြစ်အမာရုပ်ရှိလာပြီဆိုရင်တော့အမာရုပ်ကိုဖျောက်ချင်ကြတာပဲเนาะအလှပနဲ့ပတ်သက်လာရင်ပို့ပြီးဖျောက်ချင်ကြတော့ကျွန်တော်ခုနပြောတဲ့နီးလိုက်နေတယ်မှာနံပါတ်1ကတော့မိတ်ကပ်လေးနဲ့လို့ကြည့်ပါမရသိဆိုးရွားနေတယ်ထင်လို့ရှိရင်တချို့ contractor ဖြတ်သွားတဲ့ဥစ္စာတွေကြတော့မိလောင်လို့ဖြစ်သွားတဲ့ဟာမျိုးတွေကြတော့လေဒီလိုလှုပ်ရှားမှုတွေခါတဲ့ကောင်းကောင်းတော့မလုပ်နိုင်တော့ဘူးအဲ့အလေးတွေဖြည်းဖြည်းလှုပ်ရှားနိုင်လောက်အောင်ဖြေရတယ်ဒီခါကျအတုတက်ရတာမျိုးတွေတော့ဖြစ်လာတာပေါ့เนาะအဲ့တော့ကျွန်တော်တို့မိလောင်လို့ရတဲ့ဒဏ်ရာတွေ contractor စကားတွေเนาะနောက်ခါကျရင်ကျွန်တော်တို့မွေးရပါကောက်ကွေးနေတာကိုဖြိုးဖျင်းနေအမှားရတဲ့ charge တန်တော့ပို့ပြီးတော့ကောက်သွားတာမျိုးတွေလဲကျွန်တော်ပြောအယိုးမှာတောင်မှအမှားရွတ်တယ်အယိုးကျိုးသွားရင်ဒီအယိုးကပြန်ပြီးတော့ကျက်တာပေါ့ကျက်တဲ့ခါကျခုနကပြောတဲ့ collagen fiber တွေရောဘာတွေရော cartilage တွေအများကြီးပန်ပိုးလိုက်တဲ့ခါကျတစ်ပင်တစ်ပင်ကိုဓာတ်နဲ့ခြံလိုက်ပြီးတော့အဲ့ဒီတစ်ပင်ညာမှာဂမူကြီးထူလာသလိုပဲအယိုးမှာလဲအနာအသားတက်လာရင်အနာရွတ်အမှားရွတ်ဖြစ်လာရင်ဂမူကြီးဖြစ်လာအဲ့ဒီတော့ကျွန်တော်အယိုးတွေပို့ခိုင်းပါလေတော့ကျွန်တော်ကယူဆတယ်ဆရာအောင်နေဘက်ကပေါ့နော်အယိုးကျိုးပြီးသွားတဲ့လူတွေဟာဒီအယိုးပို့ပြီးတော့ခိုင်မာလာတယ်ဘာလို့တော့အသာအမာရွတ်တက်လာတာ우ဒါပေမဲ့အယိုးမှာဖြစ်တဲ့အမာရွတ်နဲ့အရေပြားမှာအမာရွတ်နဲ့အသေးမှာအမာရွတ်နဲ့တော့မတူနိုင်ဘူးအသေးအမာရွတ်ဆိုတာအသေးကြဆုံးဖို့အတွက်ဒုက္ခပြီးတော့မှာအရက်ဒီအရန်တောက်လို့အသေးရောက်ပြီးဖို့စီဖို့ရောက်ဆိုတော့ကောင်းကောင်းမကုပေးထားလိုက်ရင်အသေးဟာတဖြည်းဖြည်းနဲ့ပျက်စီးတော့အမာရွတ်တွေထင်ကျန်လာတယ်အဲ့တော့အသေးဟာခြောက်သွားမယ်အသေးခြောက်သွားပြီဆိုတာလူအတွက်အသက်တိုဖို့ကျွန်တော်တို့အဲ့တော့ဒီလိုအတွင်းအင်္ကာတွေအမာရွတ်မဖြစ်အောင်ကတော့ကာကွယ်တဲ့နေရာနေတော့အရင်မတောင်းနဲ့ဘီဖို့စီဖို့ရှိရင်ခုပါတန်လုံးကိုလည်းဒီလိုပဲနှလုံးကြွက်သားတွေမသိအောင်နှလုံးသွက်သားတွေကြွက်သားတွေတမ်းမအောင်နှလုံးသွေးကြောတွေမကျင်းအောင်ကျွန်တော်ဆင်ရတာမျိုးတွေရှိတယ်အတွင်းအင်္ကာတွေအတွက်ကတော့ဆိုင်အနာမပေါက်အောင်ဥမာအနာမပေါက်အောင်လေကောင်းမဖြစ်အောင်ဒီနည်းလမ်းတွေတော့ကျွန်တော်တို့ယောဂတစ်ခုပေါ်မှာမူတည်ပြီးတော့ကာကွယ်တဲ့နည်းလမ်းတွေရှိတာပေါ့တကယ်တမ်းအမာရွတ်ဖြစ်လာပြီဆိုရင်တော့အပြင်မှာပဲဖြစ်ဖြစ်အထင်းမှာပဲဖြစ်ဖြစ်ဖျောက်အောင်ပြန်လာခဲ့ပါတယ်အဲ့တော့အမာရွတ်ဆိုတာကျွန်တော်ဟိုးရှေးပဝေတဏီတွေကကျွန်တော်တို့ယူဆလာသလိုပဲဒါလူရဲ့အနာကျက်တဲ့စနစ်ကနေပြီးတော့ကိုလာဂျင်ဖိုင်ဘာတွေဖြည့်ဆည်းပေးတဲ့အတွက်ကြောင့်ပြန်လဲဖျောက်ဖို့အနေထားတော့ကျွန်တော်ခင်မီနီးတွေနဲ့အမျိုးမျိုးလုပ်နေပေမဲ့လည်းလုံးဝပျောက်သွားတဲ့အဆင့်ဆိုတာတော့မရှိနိုင်ပါဘူးအခုတော့ကျွန်တော်တို့တခြားနိုင်ငံတွေသွားပြီးတော့ကိုရီးယားနိုင်ငံသွားပြီးတော့ဖျောက်တာပြူတာတွေစက်ကရိယာတွေနဲ့တော့ကျွန်တော်တို့တော်တော်များများဖြစ်လာပါပြီဒါပေမဲ့ကိုယ့်နိုင်ငံအနေနဲ့အမာရွတ်အကြောင်းအမာရွတ်ဆိုတာဘာကြောင့်ဖြစ်လာရတယ်ဘလို့သေးအောင်လုပ်လို့ရတယ်เนาะဒီကြားထဲမှာအမာရွတ်ကြောင့်နောက်ဆက်တွဲဆိုးကျိုးတွေဘလို့ခံစားရမလဲရားနေသလားနာနေသလားလှုပ်ရှားလို့မရတော့ဘူးလားเนาะအဲ့လိုမျိုးတွေကျွန်တော်တို့အမာရွတ်ကြောင့်သိခြင်းအားဖြင့်ကျွန်တော်တို့ဒီကျမ်းမာရေးဘုသူတအနေနဲ့ကျွန်တော်ဒီ78 TV ကနေဒီနေ့တင်ဆက်မှုဟာကျွန်တော်အနေနဲ့အမာရွတ်အကြောင်းဆွေးနွေးတင်ဆက်မှုဒီမှာပဲကျွန်တော်အနေနဲ့ရန်နာပါရစေခင်ဗျာ